ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကကုန်ပစ္စည်းတွေလာဝယ်တဲ့အခါပစ္စည်းတန်ဖိုးအတွက်ပတ်စံယူကြဖို့မန္တလေးပြည်သူ့ကာကွယ်ရေးတပ်မန္တလေး PDF ကသူတို့ထိန်းချုပ်နယ်မြေထဲကဈေးတယ်တွေကိုထုတ်ပြန်တောင်းဆိုလိုက်ပါတယ်။ဘာကြောင့်အခုလိုတောင်းဆိုလိုက်တာလဲဒီအကြောင်းကိုတော့မေယာတင်ဆက်ပေးထားပါတယ်။တပ်ဖွဲ့ဝင်တွေဈေးဝယ်ရမှာဈေးတယ်တွေကအခကျင်းငွေမယူဘဲအလကားပေးရမျိုးတွေရှိနေတာကြောင့်အခုလိုထုတ်ပြန်ရတာလို့မန္တလေး PDF ပြောရေးဆိုခွင့်ရှိသူကိုအော်စမွန်ကပြောပါတယ်။ဟုတ်ပါတယ်ကျွန်တော်တို့ဂျဲဘော်တွေကဒီလိုအပ်ချက်ရှိလို့ဒီဈေးဝယ်တဲ့ခါမျိုးမှာဒီပြည်သူတွေဘက်ကဈေးတန်တွေဘက်ကနေပြီးတော့ဒီမြစ်သားဖြစ်ပေါ့နော်ဒီအလကားပေးတာမျိုးဟိုဟေးရှိပါတယ်ဒါတွေကကျွန်တော်တို့ဟိုပြည်သူတွေဝင်တော့ဝင်ဖို့ဖြစ်မှာဆိုတဲ့အတွက်နောက်တစ်ခုကတော့ကျွန်တော်တို့ရဲဘော်တွေအချင်းပြတ်မှာဆိုတဲ့အတွက်ကျွန်တော်ဒီထုတ်ပြန်ချက်ကိုထုတ်ပြန်တာဖြစ်ပါတယ်မန္တလေး PDF တပ်ဖွဲ့မှစီကန်းနဲ့ကျင့်ဝတ်ကောင်းမွန်ပြီးပြည်သူလူထုကိုကာကွယ်စောင့်ရှောက်ရမှာဖြစ်တာကြောင့်ပြည်သူပိုင်ငွေကြေးတွေကိုအလွဲသုံးစားမပြုလုပ်ကြဖို့အတွက်ထုတ်ပြန်ရတာလို့ဆိုပါရယ်။တရင်အတွက်လိုအပ်တဲ့ကုန်ပစ္စည်းတွေဝယ်တဲ့အခါမှာလဲကြတဲ့ငွေကိုမဖြစ်မနေပေးချေဖို့နဲ့ဆိုင်ရှင်ဘက်ကလည်းပစ္စည်းတန်ဖိုးအတိုင်းကြတဲ့ငွေကိုလက်ခံပေးဖို့နယ်မြေခံပြည်သူလူထုနဲ့ဈေးဆိုင်ပိုင်ရှင်တွေကိုမန္တလေး PDF ကမြစ်တာရက်ခံထားပါရယ်။တိတုံညာနှစ်ခုစစ်စင်ရေးပထမပိုင်းစတင်တဲ့2023ခုနှစ်အောက်တိုဘာလတုန်းကလည်းအခုလိုမျိုးတစ်ကြိမ်ထုတ်ပြန်ခဲ့ဘူးပြီးလက်ရှိမှာမန္တလေး PDF ရဲ့ထိန်းချုပ်နယ်မြေတွေပုံမှန်ကျပြန့်လာတဲ့အတွက်ဒုတိယအကြိမ်ထပ်မံထုတ်ပြန်ရတာဖြစ်တယ်လို့ကိုအော်စမွန်ကပြောပါဗျ။ကျွန်တော်တို့တပ်ဖွဲ့အနေနဲ့ကတော့ဒီညွှန်ကြားချက်မှမဟုတ်ပါဘူးထုတ်ပြန်ထားသမျှညွှန်ကြားချက်တွေကိုတိတိကျကျလိုက်နာဆောင်ရွက်ဖို့ပေါ့နော်ရဲဘော်တွေကိုအစဉ်စဉ်တော့တာဝန်ရှိသူတွေကကျမတာရှိပါတယ်တကယ်လို့မလိုက်နာဘူးဖောက်ပြတ်တယ်ဆိုရင်လည်းကျွန်တော်တို့တိုက်တဲ့နဲ့ပြစ်ဒဏ်ချမှတ်တာမျိုးရှိပါတယ်ဗျမန္တလေး PDF တပ်ဖွဲ့ကဇူလိုင်လ18ရက်နေ့မှာစင့်ကူးမြို့ကိုပထမဆုံးသိမ်းပိုက်နိုင်ခဲ့ပြီးဇူလိုင်လ24ရက်နေ့မှာလည်းမဟာမိတ်တွေနဲ့ပူးပေါင်းပြီးမိုးကုန်းမြို့ကိုသိမ်းယူထားပါတယ်